တငယ်ချင်းကျွန်တော်ပတ်ကြည့်ပို့ပွားမှာကျွန်တော် skin ပေးတာပေါ့နော် skin ဆိုတာခဏသူများရှိတာပေါ့နော်အ skin ပေးတာ